ပြည်သူလူထုအနေနဲ့လွတ်တော်တွေအတွင်မှာလွတ်လပ်စွာဝင်ရောက်လေ့လာစောင့်ကြည့်ဖို့လိုအပ်နေပြီလို့မင်းကိုနိုင်ကပြောပါတယ်ဒီသတင်းကိုဆိုအားကပေးပို့ထားပါရရှင်နိုင်ငံတကာလွတ်တော်တွေနဲ့နှိုင်းယှဉ်ပြီးလက်ရှိမြန်မာလွတ်တော်တွေရဲ့အခြေအနေကိုအရာဝတီတိုင်းဒေသကြီးပသိမ်မြို့ကိုရောက်ရှိနေတဲ့ကိုမင်းကိုနိုင်ကအခုလိုပြောခဲ့တာပါလွတ်တော်လောက်ကျွန်တော်နဲ့ဆိုင်တယ်ပြောမလားဒီကကလွတ်တော်ဟာအမှုတွေပြုတဲ့အာဏာကလွတ်တော်ကပြုပါလို့ရတယ်ပြီးတော့အစိုးရဖွဲ့တယ်လွတ်တော်တွေကပဲဖွဲ့ရတာပဲကျွန်တော်အုတ်ချုပ်ရေးအာနာရောဥပဒေအာနာရောလွတ်တော်မှာလွတ်တော်ကနေဆင်းလာတယ်အဲ့တော့ဒီလိုနေရာမျိုးတော့ကျွန်တော်တို့နဲ့ဆက်ဆိုင်တာရှိဦးမလားအဲ့လိုနေရာမျိုးကိုကျွန်တော်တို့ပြည်သူတွေကဘယ်လိုတော့လက်လာခွင့်သုံးလောက်ပဲဒီကခါကျရင်ငါတည့်တယ်ပြောရင်တော့ကိုရေးထားတဲ့အမတ်ကြီးအချိုးပြေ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 ဆက်စည်းကနေပြီးတော့ဆက်စည်းပြေပါအဲ့ဒါကိုကျွန်တော်ဒူးတယ်အဲ့ဒါကြောင့်နောက်ဆိုရင်ကျွန်တော်တို့တိုင်းပြည်မှာကိုယ့်ရဲ့နိုင်ငံသားတွေကမဲပေးခဲ့တဲ့မဲဆန္ဒရှင်တွေကကိုမဲပေးပြီးတော့ခိုင်းထားတဲ့ကိုယ်စားလှယ်တွေအချိုးပြေပြေလွတ်တော်တွေမှာဝင်ကြီးပြန်တယ်အဲ့ဒါကဥပဒေလေးလေးရပ်တင်တယ်အသားအဆီမရှိရပ်တင်တယ်လွတ်တော်တွေကိုလက်နက်ကန်ပြီးတော့ဝင်လားမဝင်လားဆိုတော့စစ်ဆေးရမှာပေါ့။ပြန်တဲ့အချိန်ကတော့အချိန်မရကျွန်တော်တို့ကြီးပြင်လို့ရတဲ့ငယ်လို့ကျွန်တော်ယူဆပါတယ်။စေုပ်ချုပ်ရေးအလွန်ဒီမိုကရေစီစနစ်နဲ့အတူလွတ်တော်တွေပြန်လဲစတင်ချိန်မှာလွတ်တော်အတွင်းပြည်သူတွေလွတ်လပ်စွာဝင်ရောက်လေ့လာခွင့်ကအလွန်ခက်ခဲခဲ့ပါတယ်။2015ရွေးကောက်ပွဲအလွန်လူစုတင်မြှောက်တဲ့အစိုးရသက်လက်ထက်မှာတော့အရင်ကထက်ပိုပြီးလွတ်လပ်စွာလေ့လာခွင့်ကိုမျှော်လင့်နေကြတာပါ။အဲ့တော့အရောင်တိုင်းမှာစင်ကြည့်ကြတယ်ခလား။ဒါတော့ကျန်တဲ့နိုင်ငံကြီးထဲမှာလည်းဒါပြည်သူ့ကိုယ်စားလှယ်ကြီးရဲ့နေရာလေးပြည်သူ့ကိုယ်စားလှယ်ကြီးရဲ့နေရာဆိုတော့ကျွန်တော်တို့နိုင်ငံရောက်ဟောပြောဝဲပြောကြတာလည်းဒါတန်တာပဲသူတဲ့နိုင်ငံသားတွေဆိုတော့ပြည်သူ့မှာသိချင်တဲ့ဆန္ဒရောကျန်တဲ့နိုင်ငံကြီးထဲကလေးပြည်လုံးလောင်းလို့တော့သူအဆင်ပြေလို့ဆိုလဲစူးစမ်းသွားမှာပါ။ဒါကြောင့်လဲဆိုပြည်သူ့ကိုယ်စားလှယ်ကြီးအားလုံးကဒီလိုတော့တော်တော်ကြီးနေမှာနေရာလေးနေရာကြီးကြပြီလေဆိုတော့တို့လည်းကြိုးစားတော့မှာပါအဲဆင်ပြေပါပါရွေးကောက်ပွဲအနိုင်ရလက်အရဒုတိယအကြိမ်ပြန်လဲစတင်တဲ့လွှတ်တော်တွေမှာအခုချိန်ထိပြည်သူတွေကလွတ်လပ်စွာဝင်ရောက်လေ့လာခွင့်သတင်းမီဒီယာတွေသတင်းရယူခွင့်နဲ့ပတ်သက်ပြီးဝေဖန်မှုတွေအနှဲငယ်ရှိနေပါတယ်တိုင်းဒေသကြီးလွှတ်တော်တွေထဲမှာတော့အရာဝတီတိုင်းဒေသကြီးလွှတ်တော်ကပြီးခဲ့တဲ့လွှတ်တော်သက်တမ်းအတွင်းမှာရောလက်ရှိလွှတ်တော်တွေပြန်လဲစတင်ချိန်မှာပါသတင်းမီဒီယာတွေသတင်းရယူခွင့်နဲ့ပတ်သက်ပြီးအလေးထားဆောင်ရွက်တဲ့တိုင်းဒေသကြီးလွှတ်တော်တစ်ခုအဖြစ်ရှိနေပါတယ်ကျွန်တော်ဆိုရပါ